Kantkaw knowledge sharing channel ကနေပြီးတော့ထပ်မံပြီးတော့ကြိုးစိုးနှုတ်ဆက်ပါတယ် YouTube video ဖန်တီးတိဖြတ်ပြီးတော့တင်ပြဖို့ဆိုတာတော့လွယ်ကူတဲ့ကိစ္စတစ်ခုတော့မဟုတ်ပါဘူးတင်ပြဖို့အရေးပထမတင်ပြမယ့်အကြောင်းအရာတို့ပရိသတ်နှစ်သက်မယ့်အကြောင်းအရာဗဟုသုတရမယ့်အကြောင်းအရာများကိုရှာဖွေရပါတယ်ပြီးတော့စာမူကျမ်း script ရေးရပါတယ်ပြီးတော့တင်ပြမယ့် video ပြကွက်တွေကိုလည်းရှာဖွေစုဆောင်းရပါတယ်ပြီးတော့ဘယ်လိုပုံစံနဲ့ကြည့်ရှုသူပရိသတ်စိတ်ဝင်စားအောင်တင်ပြရမလဲ presentation လုပ်ရမလဲပေါ့စုံလို့ပါပဲခင်ဗျာအခုလည်းပဲကိုပရိသတ်တွေကိုပြကွက်တွေထဲတင်ပြတဲ့အခါမယိုးရအောင်လှလှပပစာရန်ထိုးတရုပ်ဖော်ပုံတစ်ခုအကြောင်းကိုတင်ပြပေးကြပါတယ်ကြည့်ရှုခံစားကြအောင်လားဗျာတပါတဲ့Kantkaw channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေတငယ်ချင်းများ subscribe နှိပ်ပြီးတော့အားပေးကြအောင်ပါဗီဒီယိုကိုလည်း like share လုပ်ပြီးတော့အားပေးချစ်မြတ်ပေးကြပါဦးနော်ပထမဆုံး Kinemaster တဲ့ဝင်လိုက်ပါမယ်ပြီးရင် create new တဲ့ကိုဝင်လိုက်ပါမယ်အဲ့လိုဝင်ပြီးရင်ကျွန်တော်အချိုးကို16ကိုအချိုးနဲ့ fit ဆိုတဲ့เนาะ photo display mode ကို fit ကိုရွေးပါမယ်ပြီးလို့ရှိရင်ဒီမှာဒီလိုပေါ်လာပါပြီအဲ့မှာ media တဲ့ဝင်လိုက်ပါမယ်အဲ့တော့ media တဲ့ဝင်ပြီးရင်ကျွန်တော်တို့ background color ကိုအနက်ရောင်ကိုကျွန်တော်ရွေးလိုက်ပါမယ်အဲ့အနက်ရောင်နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်အဲ့အနက်ရောင်ကာလာတော့5စက္ကန့်ပဲရှိရဲ့သူ့ကို15စက္ကန့်လောက်ကျွန်တော်ဆွဲပြီးစလိုက်ပါမယ်เนาะ timeline ထဲမှာစာရန်ထုတ်ဖို့အတွက်ကို layer တဲက text တဲကိုနှိပ်လိုက်ပါမယ်စာရန်တစ်ခုကိုရိုက်ပါမယ်အဲ့တော့ကျွန်တော်Kantkawနိပညာ channel အတွက်ကိုကျွန်တော်Kantkawဆိုပြီးတော့စာရန်လေးတစ်ခုရိုက်လိုက်ပါမယ်စာလုံးအနာသာအသားတူတူဖြစ်ဖို့အတွက်ကိုကျွန်တော် bold type ထဲကနေပြီးတော့စလုံးကိုရွေးမှာဖြစ်ပါတယ်အဲ့တော့ဒီက bold type လေးပေါ့နော်အဲ့ဒီမျိုးကိုကျွန်တော်ရွေးလိုက်ပါမယ်ဒါဆိုရင်စလုံးအသားထူသွားပါပြီပြီးရင်စလုံး size ကိုနည်းနည်းလက်ညှိုးနဲ့လက်မကြားထဲကနေပြီးတော့ကျွန်တော်ဖိပြီးဆွဲလိုက်ရင်ကျဲသွားပါမယ်เนาะအဲ့လိုချက်လိုက်ပါမယ်ပြီးရင်စလုံးရဲ့ကာလာကိုကျွန်တော်အစိမ်းရောင်ရွေးပေးလိုက်ပါမယ်အခုဆိုရင်Kantkawဆွဲစလုံးအစိမ်းအောင်ရပါပြီအဲ့တော့စလုံးနဲ့အမဲရောင် background အလျားတူအောင်ဆွဲဆန့်လိုက်ပါမယ်အဲ့တော့အောက်က timeline မှာเนาะဇာတူပေါ့เนาะကျွန်တော် background ရောစလုံးရောကျွန်တော်အရှိအကွာဝေးအတူတူဖြစ်အောင်ညှိလိုက်ပါမယ်ဒီ15စက္ကန့်စာရန်ကိုဗီဒီယိုဖိုင်ဖြစ် export လုပ်ရပါမယ်အဲ့တော့အဲ့ဒီအတွက်ကိုအပေါ်ကမြားကိုနှိပ်လိုက်ပါမယ်ပြီးလို့ရှိရင်လည်း resolution နဲ့ frame rate ရွေးပြီးတော့ကျွန်တော် export လုပ်ရပါမယ်ပြီးရင်အစိမ်းအောင်စာရန်ဗီဒီယိုဖိုင်ကို export လုပ်ပြီးတော့မိမိတို့ရဲ့ gallery မှာဒီကောင်ဗီဒီယိုအနေနဲ့ save လုပ်ထားပါလိမ့်မယ်တခါနောက် project တစ်ခုအနေနဲ့ gallery ထဲမှာကြိုတင်ပြီးတော့ down ယူထားတဲ့မိုးကောင်းကင်ပုံဗီဒီယိုကို media ထဲကနေထုတ်ယူပါမယ်။ layer ထဲကနေပြီးတော့ media ထဲကိုဝင်ပါမယ်။အဲ့တော့ media ကနေပြီးတော့ Sona ကကျွန်တော်တို့ export လုပ်ထားတဲ့အစိမ်းရောင်စာတမ်းဗီဒီယိုဖိုင်ကိုပြန်ပြီးတော့ရွေးပြီးတော့ဒီထဲထည့်ပေးပါမယ်။တခါပေါ်လာတဲ့စာတမ်းကို screen အပြည့်ဆွဲပေးရပါမယ်။ Kantkaw စာရန် timeline ကိုထောက်ထားလိုက်ပါပြီးလို့ရှိရင် chroma key ကိုနှိပ်ပေးပါအဲ့တော့အပေါ်မှာ enable clock ကို on လုပ်ပေးရပါမယ်ဒါမှ chroma key ကကစားလို့ရပါမယ်ပြီးလို့ရှိရင်အတိုး shot လုပ်ပြီးညှိလိုက်ပါအဲ့ဒါဆိုလို့ရှိရင်အစိမ်းအောင်ကာလာပျောက်သွားပါပြီအလင်းဖောက်သွားပါပြီဆက်လက်ပြီးတော့Kantkaw စာရန် timeline ကို select လုပ်ထားပါပြီးလို့ရှိရင်ဟောဒီမှာရှိတဲ့တော့ပုံ key လေးကိုနှိပ်ပေးရပါမယ်အဲ့တော့Kantkawစာရန်ကိုလက်ညှိုးလက်မနဲ့တပြေးပြေးချင်းချက်လိုက်အောက်က timeline မှာ marking ပေးလိုက်နဲ့လှုပ်ပြီးတော့ရှေ့ကိုရွှေ့ပြီးတော့သွားရပါမယ်ဒါဆိုလို့ရှိရင်Kantkawစာရန်ကတပြေးပြေးချင်းကျဲပြီးတော့ချက်ကားလာတာကိုမြင်ရမှာဖြစ်ပါတယ်အောက်ကပုံရိပ်ကလည်းတပြေးပြေးကြွတက်လာတာတွေ့ရမှာဖြစ်ပါတယ်စိတ်ရှည်နဲ့ချက်ရင်းနဲ့ marking လုပ်ရင်းနဲ့တပြေးပြေးချင်းချက်ပြီးတော့ရှေ့ကိုရွှေ့ပြီးသွားရပါမယ်အဲ့တော့အောက်ခံတိန်အကွက်အပြည့်ပေါ်တဲ့အထိချက်ကားပေးသွားမှာဖြစ်ပါတယ်အောက်က timeline ကိုစုံတဲ့အထိဆွဲပြီးသွားပြီဆိုရင်တော့အပေါ်ကအမှန်ချစ်ကိုချစ်ပေးလိုက်ရပါမယ်ပြီးလို့ရှိရင်ကျွန်တော်ပိုထွက်နေတဲ့အပိုင်းစာ timeline ကိုဖြတ်တောက်ပြရပါမယ်စာရန်ဗီဒီယိုလေးကတော့ရနေပါပြီဒါလေးကို background အတန်မှာတွင်းညစ်တယ်ဆိုရင်ကျွန်တော်ဒီမှာ audio ကိုနှိပ်ပေးရပါမယ်
music ထဲမှာတောင်းပြီးတော့ save ထားတဲ့သချင်းတွေထဲကနေပြီးတော့မှတပုတ်ကိုရွေးပေးလိုက်ရပါမယ်သချင်းဘေးကအပေါင်းလက္ခဏာလေးကိုနှိပ်လိုက်ရင်အဲ့သချင်းကခုနဗီဒီယိုအောက်မှာရွေးထည့်ပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ပိုနေတဲ့အစိတ်ပိုင်းတွေကိုဖြတ်တောက်ပေးလိုက်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုဖိုင်လေးကတော့အစင်သစ်ဖြစ်လို့သွားပါပြီကဲဖွင့်ပြီးကြည့်လိုက်ကြအောင်ပါဆိုရင်တော့ဗီဒီယိုဖိုင်ကို export လုပ်ပြီးတက်ရမှာဖြစ်ပါတယ်အခု export လုပ်နေပါပြီအဲ့တော့ export လုပ်ပြီးရင်ဒီဟာကဖုန်းရဲ့ gallery မှာဗီဒီယိုဖိုင်လေးနဲ့သိမ်းဆည်းပြီးထားပါလိမ့်မယ်ဟုတ်ကဲ့ပါဗီဒီယိုကိုကြိုက်နှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကန်းကော်နိပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်း subscribe လုပ်လိုက်ကြအောင်ပါဗျာပြီးတော့ like share comment လေးနဲ့အားပေးကြပါဦး subscribe လုပ်ပြီးအားပေးကြပါဦးမိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်